ကျွန်တော်တို့ဘဝကိုအနေနဲ့နေရာကနေမြင့်တဲ့နေရာကိုသွားဖို့ရန်အတွက်ကျွန်တော်တို့ဘဝတက်တာထဲမှာตา၍ထူးခြားတဲ့လူတစ်ယောက်ဖြစ်ဖို့ရန်အတွက်ရွှဲခေါ်သွားနိုင်တဲ့အရာကကျွန်တော်တို့ထင်ထားတာတော့ကြီးမားတဲ့လက်နက်တစ်ခုခုဖြစ်မယ်လို့ထင်ထားတယ်။ဒါပေမဲ့မိတ်ဆွေသိလားအဲ့ဒါကကျွန်တော်တို့ရဲ့ဒီနှာခေါင်းရဲ့အောက်မှာရှိရဲ့နှာခမ်းဆိုတဲ့အရာပဲဖြစ်တယ်။ဟုတ်တယ်ကျွန်တော်တို့ရဲ့နှုတ်ခမ်းကကျွန်တော်တို့ဘဝကိုအပြောင်းလဲအများကြီးယူဆောင်လာနိုင်တဲ့အရာပဲဖြစ်တယ်။ယရှင်ယာကုပ်ဩဝါဒစာခန်းကြီး3အငယ်4နဲ့5မှာပြောတယ်။ထိုမှတပါအလွန်ကြီးသောသင်္ဘောသည်ပြင်းစွာသောလေဟုန်နှင့်လွင့်သွားတော်လေ။တက်မကင်အလိုရှိသည့်အတိုင်းငယ်သောတက်မဖြင့်လှဲ့တည်း၏။ထိုနည်းတူရှာသည်ငယ်သောအင်္ကာဖြစ်တော်လေ။အလွန်ဝါကြွားတတ်၏။အာမင်အသင်မောဆိုရဲသင်မောကြီးအကြီးကြီးကိုတက်မဆိုရဲအရာလေးတစ်ခုကထိန်းထားတာဖြစ်တယ်။ဒီနေ့ကျမတို့ရဲ့ဘဝကိုလည်းကျမတို့ရဲ့နှုတ်ခမ်းကထိန်းထားတာဖြစ်တယ်။အဲဒါကျမတို့ရဲ့နှုတ်ခမ်းကိုသင်ဟာကောင်းမွန်စွာထိန်းချုပ်နိုင်တယ်ဆိုရင်သင်ရဲ့ဘဝကိုလည်းသင်ဟာကောင်းမွန်စွာထိန်းချုပ်နိုင်မှာဖြစ်တယ်။ဘုရားသခင်ကိုယ်တိုင်ဖန်ဆင်းခြင်းကိုပြုတဲ့အခါမှာသူ့ရဲ့နှုတ်ကနေပြီးတော့အမိန့်ပေးပြီးတော့ဖန်ဆင်းတယ်အလင်းဖြစ်စေလို့ဘုရားသခင်ပြောတဲ့အခါမှာအလင်းဖြစ်လာတယ်။ဘုရားသခင်ကုန်းဖြစ်စေလို့ပြောတဲ့အခါမှာကုန်းနေရမရှိတဲ့အရာသေးကနေပြီးတော့ပေါ်လာတယ်။သင်ဘဝမှာမရှိတဲ့အရာတွေဖြစ်လာဖို့ရန်အတွက်သင်ဆန္ဒရှိတယ်ဆိုရင်သင်ရဲ့နှုတ်ခမ်းကိုသင်အသုံးပြုရမယ်။သင်ရဲ့ရှာကမရှိသေးတဲ့အရာတွေသင်ဘဝမှာမဖြစ်သေးတဲ့အရာတွေသင်ဘဝအတ္တဓာတ်တွေကိုရောက်လာဖို့ရန်အတွက်ကျမတို့မဖြစ်မနေအသုံးပြုရမယ့်အရာတစ်ခုဖြစ်တယ်။ကျမတို့ရဲ့စကားကအယံမဲ့တကိုးပါတယ်။ဒါကြောင့်ကျမတို့အထင်သေးလို့မရဘူး။ကျမတို့ရဲ့နှုတ်ခမ်းကပြောလိုက်တဲ့အရာတွေကိုဘာမှမဖြစ်လာတော့ပါဘူး။ငါဒီလိုပဲပြောကြည့်လိုက်တာပါ။ဆိုရမျိုးလုံးလို့မရဘူးဖြစ်တယ်။ရှင်ရကုတ်ဩရာစာအခန်းကြီး3မှာပဲထပ်ပြီးတော့ပြောတယ်။အငယ်6ကနေ10မှာငါတို့ဒီရှာဖြင့်ခမည်းတော်ဖျားသခင်ကိုကောင်းကြီးပေးတတ်ကြ၏။ဘုရားသခင်ဤပုံတရံတော်နှင့်အညီဖန်ဆင်းသောလူတို့ကိုရှာဖြင့်ချိန်ဆတတ်ကြ၏။နှုတ်တပါးတည်းကထောမနာချီးမွမ်းခြင်းနှင့်ချိန်ဆခြင်းထွက်သက်ပါသည်တကားညငါညီအကိုတို့ထိုတို့မဖြစ်ရထိုတို့မဖြစ်ကောင်းရ။အာမင်။တဘောကတော့ကျမတို့ဒီနှုတ်ကနေပြီးတော့ကောင်းတဲ့အရာကိုထုတ်လုပ်လို့ရတယ်လို့မကောင်းတဲ့အရာကိုလည်းကျမတို့ထုတ်လို့ရတယ်။ဒီနှုတ်အဖြစ်ကျမတို့ဘဝထဲမှာကောင်းတဲ့အရာတွေရောက်လာအောင်လုပ်လို့ရတယ်လို့မျိုးပဲဒီနှုတ်အဖြစ်ကျမတို့ဘဝသက်တာပျက်စီးစေမယ့်အရာကျမတို့ဘဝသက်တာကမကောက်ပဝင်းကျင်ကိုပျက်စီးစေမယ့်အရာတွေလည်းဒီနှုတ်အဖြစ်ဖြစ်လာနိုင်တယ်အဲကျမတို့နှုတ်ကနေပြောလိုက်တဲ့ချိန်စဲတဲ့ဇာတ်ရီးကမဖြစ်လာတော့ပါဘူးလို့ကျမတို့မထင်နဲ့ကျမတို့နှုတ်ကနေပြောလိုက်တဲ့အရာတွေကဝိညာဉ်ရနေပယ်ထဲမှာသွားပြီးတော့ effect ဖြစ်စေပြီးတကယ်မြင်ရတဲ့နေပယ်ထဲမှာပြန်လည်ပြီးတော့ပြန်လည်ရိတ်သိမ်းရမယ့်အရာတွေဖြစ်တယ်။ကျမတို့သမိုင်းတစ်လျှောက်မှာလူချို့တွေသူတို့ရဲ့အနာဂတ်ကိုသူတို့ prophet ပြုခဲ့တဲ့အတွက်ကြောင့်မလို့သူတို့ရဲ့အနာဂတ်ကိုပြန်လည်ပြီးသူတို့ရိတ်သိမ်းရတဲ့သူတွေအများကြီးရှိရဲဆိုတာကျမတို့တွေ့ရတယ်။တခါကစာရေးဆရာမနှစ်ယောက်ရှိရဲသူတို့နှစ်ယောက်ကအမွာသူတို့နှစ်ယောက်ကသူတို့အချင်းချင်းပဲစကားပြောတယ်သူများနဲ့သူတို့ကလုံးဝစကားမပြောသူတို့ရဲ့တက်တိုင်းမှာ psychologically လဲသူတို့ဟာပြဿနာရှိတဲ့သူတွေဖြစ်တယ်သူတို့သူများတွေနဲ့သူတို့မဆက်ဆံဘူးအများတန်းမှာ isolated နေတယ်တီးတက်နေတယ်စိတ်ပိုင်းဆိုင်ရာပြဿနာရှိပြီးတော့သူတို့ဒီစိတ်ကျန်းမာရေးဆေးရုံမှာသူတို့ထားရတယ်အဲ့ဒါသူတို့နှစ်ယောက်ကအမြဲတမ်းမှာသူတို့သဘောတူထားတဲ့သဘောတူချက်တစ်ခုရှိတယ်။အဲ့ဒါဘာလဲဆိုရင်ငါတို့ထဲကတယောက်သေရင်ကျန်တဲ့တယောက်ကပျော့ပျော့ရွှင်ရွှင်နဲ့ဘဝကိုဖြတ်တန်းရမယ်။သူတို့နှစ်ဦးတည်းပဲပြောခဲ့တဲ့စကားဖြစ်တယ်။အမြဲတမ်းမှာသူတို့တွေ့တိုင်းမှာအဲ့ဒီအကြောင်းကိုသူတို့ဆွေးနွေးကြတယ်။ငါတို့ညီမနှစ်ယောက်ထဲကတယောက်သေသွားလို့ရှိရင်ကျန်တဲ့တယောက်ကပျော့ရွှင်စွာနဲ့ဘဝဆက်ရမယ်။အခုလိုမျိုးမနေရဘူး။အမေသူတို့အဲ့လိုပြောခဲ့တဲ့စကားကဖြစ်လာတယ်။သူတို့နှစ်ဦးကိုစိတ်ကျန်းမာရေးကောင်းမှုရန်အတွက် therapy တွေအမျိုးမျိုးနဲ့လူတွေစူးစမ်းကြတယ်မရ။ဆေးဝါးတွေနဲ့ကုသပေးဖို့စူးစမ်းတယ်။ဈေးရုံတွေမှာသူတို့ကိုကျန်းမာလာအောင်လုပ်ပေးဖို့ရန်နဲ့စူးစမ်းတယ်မရ။တရက်မှာတော့သူတို့နှစ်ဦးတည်းကနေပြီးတယောက်ကသ
ူကိုဘာပြောလဲဆိုလို့ရှိရင်ငါသွားတော့မယ်မင်းပြောအောင်နေခဲ့နော်လို့ပြောပြီးတော့ဘာအကြောင်းမှလည်းမရှိဘဲနဲ့နှလုံးရက်ပြီးတော့တေးသွားတယ်သူကအဲ့ဒီဆရာဝန်ကသူ့ကိုပြန်ပြီးစစ်ဆေးချက်တွေထုတ်ပြီးတော့ကြည့်တယ်သူနှလုံးမှာဘာဖြစ်တာလဲအင်းနော်အာနှလုံးဒီလိုမျိုးရက်ရအောင်ဘာ causes တွေရှိလို့လဲဘာနော်အကြောင်းတရားတွေရှိလို့လဲစစ်ကြည့်ရဘာအကြောင်းတရားမှမရှိဘူးဒါမဲ့ तू တေဆုံးမှာအရန်ကိုထူးဆန်းတယ်ရုပ်တရက်ကြီးဖြစ်တယ်ဒါမဲ့သူ့ရဲ့ကြံခဲ့တဲ့ညီမကဘာပြန်ပြောလဲဆိုလို့ရှင်ကျမရဲ့အမကတဲ့ကျမပျော်ရွှင်စွာနေနိုင်ဖို့ရန်အတွက်သူ့ကိုသူ sacrifice လုပ်လိုက်တာသူ့ဘဝကိုသူပေးဆပ်လိုက်တာဖြစ်တယ်ကျမတို့နှစ်ယောက်ကအမြဲတမ်းပြောထားခဲ့တဲ့စကားရှိတယ်တယောက်တည်မှတယောက်ကပြောရမယ်ကြည့်သူတို့ရဲ့ယုံကြည်မှုနဲ့သူတို့ရဲ့ပြောခဲ့တဲ့စကားကသူတို့ရဲ့အနာဂတ်အပေါ်မှာတက်ရောက်နေဘာလို့သူတို့နှစ်ယောက်စလုံးပြောရမယ်လို့သူတို့မပြောနိုင်ရတာလဲတယောက်တေမပဲတယောက်ကပျော်ရမယ်လို့သူတို့ဝန်ခံခဲ့တဲ့အတိုင်းပဲအဲ့ဒီညီအမလည်းစုံသွားရောကျန်တဲ့တယောက်ကလွတ်မြောက်သွားပြီးတော့စိတ်တွေပြန်ပြီးတော့ကောင်းလာတယ်ပြန်ပြီးတော့တာမန်လူတယောက်လိုပဲသူပြန်ပြီးတော့အသက်ရှင်သွားတယ်လူအနေနဲ့ကြည့်မယ်ဆိုရင်တော့ဒါအရင်ထူးဆန်းတဲ့ကိစ္စပဲလို့ထင်စရာအကြောင်းရှိတယ်ဒါပေမဲ့မိတ်ဆွေတကယ်တော့မထူးဆန်းမှုဖြစ်တယ်ကျန်းစာပြောပြီးတာကျမတို့ပြောတဲ့အရာတွေကဖြစ်လာတယ်အဲ့တော့ကျမတို့ဘောကျမတို့မကြိမ်စဲမိဖို့အရင်မဲ့အရေးကြီးရဲ့မိတ်ဆွေကျမတို့ရဲ့နှုတ်ကထွက်တဲ့စကားတွေကိုကျမတို့ထိမ့်သိမ်းရှောင်ရှောက်တက်ဖို့ရန်အတွက်ဖခင်သားသမီးတွေအနေနဲ့ဖခင်ရဲ့နှုတ်ကပတ်တော်ရဲ့ညမာတွေအတိုင်းအသက်ရှင်ဖို့ဆုံးဖြတ်တဲ့သူတွေအနေနဲ့ကိုယ့်ရဲ့နှုတ်ကိုကိုယ်ရှောင်ရှောက်တက်ဖို့ရန်အတွက်လိုအပ်တယ်။တင်းရဲ့နှုတ်ဟာအရင်တကူပါတဲ့အတွက်ကြောင့်မို့လို့တင်းနှုတ်ကိုတင်းအထင်မသေးမိပဲအရင်မဲ့လိုအပ်တာဖြစ်တယ်တဲ့နှုတ်ကထွက်လာတဲ့စကားတွေကိုဘာမှမဟုတ်ပါဘူးလို့မတွက်နဲ့ဒါဆိုရင်သဘောကတော့မကောင်းတဲ့အရာတွေကျွန်တော်တို့နှုတ်ကနေမပြောမိဖို့အရင်အရေးကြီး2023မှာသင်ဘွားတကယ်တိုးတက်ခြင်းနဲ့ဆိုရင်တဲ့နှုတ်ကနေပြောတဲ့စကားကိုအထူးသတိထားပါအကြံဉာဏ်ပေးခြင်းနဲ့တဲ့နှုတ်ကနေမကောင်းတဲ့အရာတစ်ခုမှမထွက်စေနဲ့ဟာလေလုယာအဲကျွန်တော်တို့စံစာတွေမှာကြည်ကြည်ရဲ့ခါအချို့သောစကားတွေကကျမတို့မလိုဘဲနဲ့ပြောတဲ့စကားတွေရှိတယ်ကျမတို့အချို့သောပုံကိုယ်တွေဖခင်အရန်သုံးပြပါတယ်ဒါမဲ့သူတို့ရဲ့နှုတ်ကနေပြီးတော့ပြောတဲ့စကားတွေကမလိုအပ်တဲ့စကားတွေကိုပြောတဲ့အတွက်ကြောင့်မို့လို့မလိုအပ်တဲ့အကျိုးဆက်တွေပြန်လေရိတ်သိမ်းရတဲ့လူတွေရှိတယ်ဥပမာယေဖတ်တယေဖတ်တဆိုတဲ့လူကတကယ်တော့သူကဖခင်ကသူ့ကိုတရားသူကြီးခင်မှာတရားသူကြီးတယောက်အနေနဲ့ပေါ်ထုတ်ပြီးတော့အသုံးပြခဲ့တာဖြစ်တယ်သူအဖြစ်နော်စစ်ပွဲတွေအောင်နေသူ့ကိုဖရာတခင်တကယ်နမိတ်လက္ခဏာနဲ့ supernatural ခွန်အားပေးပြီးတော့စစ်ပွဲတွေသူ့ကိုအောင်မြင်စေတယ်။ဒါပေမဲ့သူကလေပြောလိုက်တယ်စစ်ပွဲတစ်ပွဲသူတိုက်တဲ့အခါမှာသူ့နှုတ်ကနေကြွေးကြော်လိုက်တဲ့စကားတခွန်းရှိတယ်။အဲ့ကဘာလဲဆိုလို့ရှင်တရားသူကြီးမဆာခန်းကြီး7အငွေ37မှာအကျွန်ုပ်ဒီအာမုံအမျိုးသားတို့ရှိရာမှာညင်ဝတ်စွာပြန်လာသောအခါအကျွန်ုပ်ကိုခရီးဥကြိုပြုတ်အံ့သောငါအကျွန်ုပ်အိမ်တကားဝမှထွက်လာသောသူမြည်သည်ကိုသာရဖျားအအမှန်ဆက်သ၍မိရှို့ရာရစ်ပူဇော်ပါမည်ဟုတစ္ဆာဂရိထားပြီးမှဘာပြောလဲလဲဆိုငါအကယ်လို့စစ်နိုင်လို့ရှင်နဲ့ငါ့ကိုပထမဦးဆုံးလာကြိုတဲ့လူငါရစ်ပူဇော်မယ်တကယ်တော့ဖျားသခင်မတောင်းဘူးအဲ့ဒီရစ်ကိုဒါမဲ့သူ့ဟာနဲ့သူဗဇက်ကနေဝန်ခံလိုက်တာအဲ့မတင်ပါစောအချိန်တိုင်းရှော့ရှော့ဖွင့်မို့ရန်တော့မစင်စားနဲ့မလိုတဲ့ဟာတွေတော့မပြောဖို့အရင်အရေးကြီးအဲ့လိုပြောပြီးတော့သူစစ်ပွဲတော့တိုက်တယ်အောင်မြင်ပြီးပြန်လာတဲ့ခါသူ့ကိုရှေ့ဆုံးကနေဘယ်သူလာကြိုးတယ်ထင်လဲသေချာပါသူ့တမီးပေါ့သူ့မိသားစုဝင်ကလာပြီးတော့ကြိုတာဖြစ်တယ်သူ့တမီးကအပျော်ဆုံးဖြစ်လို့အဖေငါမျက်နှာကိုမြင်တော့အရင်အမောပြေသွားမှာပဲဆိုရှေ့ဆုံးကနေကပြီးတော့လာကြိုတယ်သူ့တမီးကဒါပေမဲ့အဲ့ဒီတမီးကိုသူပူဇော်ဖို့ဖြစ်သွားတယ်ဝမ်းနေစရာတိတ်ကောင်းလေ။ဟောသူ့တမီးကိုသူ့တမီးဟာအပြိုကညာလေးဖြစ်ပြီးတော့တကယ်ကိုဖြူစင်ဖြောင့်မတ်တဲ့လူဖြစ်ပြီမဲ့သူ့အဖေရဲ့စကားတခွန်းကြောင့်မလို့ရစ်ပူဇော်ခြင်းခံလိုက်ရတယ်။မလိုအပ်တဲ့စကားတွေပြောတဲ့အရာကိုကျွန်တော်တို့ရှောင်မှုလို့ရတယ်။ဖယားလည်းမပြောခိုင်းဘူး။ပြောလိုက်လို့လည်းဘသူတွက်မှလည်းအကျိုးမရှိဘူး။တခါလေကျမတို့ကိုတစ္ဆာဖောက်တာအချားလို့မဟုတ်ကျမတို့ရဲ့ပါဇက်ဖြစ်တယ်နောက်တယောက်ဟေဇကိဟေဇကိမင်းလင်းဒီတိုင်းပဲသူဖျားနာတဲ့အတွက်ကြောင့်မို့လို့
ဖရာတခင်ကသူ့ကိုနမိတ်လက္ခဏာပေးပြီးတော့အသက်ပြန်ပြီးတော့ရှင်ရတဲ့အခွင့်ရတယ်။ဒါနဲ့အခြားတိုင်းပြည်ရဲ့ရှင်ဘုရင်တွေကအော်ဒီဣသရေလနိုင်ငံရဲ့ရှင်ဘုရင်ကပြန်ပြီးကျမ်းမာလာတယ်ဆိုတော့ဝမ်းသာတဲ့အတွက်ကြောင့်မလို့သူတို့ကလာပြီးတော့ဂုံပြူစာတွေပို့ကြတယ်။လာပြီးတော့နော်ဂုံပြူတဲ့အနေနဲ့လက်ဆောင်ပစ္စည်းတွေလာပေးကြ။အဲ့ဒီအခါမှာဘာဘူးလုံတိုင်းပြည်ရဲ့လူတွေလည်းရောက်လာ။ဟေဇက်ကိယားဘာလုပ်လဲသိတာ။ဘာဘူးလုံတိုင်းပြည်ကအမတ်တွေလာတယ်လေကြားရော။တခါတည်းထပြီးတော့သူ့နိုင်ငံမှာရှိသမျှဟာတွေအကုန်လုံးကိုထုတ်ပြီးတော့ကြွားတယ်။ဘလောက်ထိကြွားလဲဆိုသူ့ရဲ့ဘန်နာရိုက်ကြီးကိုပါသူကဖွင့်ပြီးတော့သူ့မှာပတ်စံဘလောက်ရှိကြောင်း၊သူကဘလောက်ထိကြွယ်ဝကြောင်းအကုန်လုံးဖွင့်ပြီးတော့ပြ။အဲ့ဒီအခါမှာ Prophet Hesekiah ကသူ့စီရောက်လာတယ်။ Hezekiah မင်းစီရောက်လာတယ်။ဓမ္မရာဇဝင်သရုတ်ထဆောင်အခန်းကြီး20မှာအငယ်14ကနေ18မှာထိုအခါ Prophet Hesekiah သည် Hezekiah မင်းကြီးထံတော်သို့သွား၍ထိုလူတို့သည်အဘယ်သို့ပြောကြပါသနည်းအဘယ်ပြည်မှအထံတော်သို့လာကြပါသနည်းဟုမေးလျှောက်တော့ဟေဇကိမင်းကဝေသောအရဘာဗုလုန်ပြည်မှရောက်လာကြပါသည်ဟုပြန်ပြော၏နန်းတော်၌အဘယ်အရာကိုမြင်ကြပြီနည်းဟုမေးပြန်လျင်ဟေဇကိမင်းကနန်းတော်၌ရှိသမျှကိုမြင်ရကြပြီသူမပြောတဲ့အရာတစ်ခုမှမရှိသူမပြတဲ့အရာတစ်ခုမှမရှိရှိသမျှအရာကိုပြောတယ်ဘန်နာတော်ရင်တွင်ငါမပြသောအရာတစုံတစ်ခုမျှမရှိပါဟုပြန်ပြော၏ထိုအခါဟေရှာယကကောင်းငင်ဘိုဂျေရှင်ထာရပြ၏နှုတ်ကပတ်တော်ကိုနားထောင်တော့နန်းတော်၌ရှိသမျှကို၎င်းယနေ့တိုင်အောင်ဘိုးဘေးတို့သည်စီးဘူးသမျှကို၎င်းဘာဘူးလုံးမြို့သို့တွားရသောကာလသည်ရောက်လိမ့်မည်တစုံတစ်ခုမျှမကျွင်းရဟုထာရဖျားမိန်တော်မူ၏တင်းနှင့်နွယ်၍ရသောသာတင်ဤသားမျိုးတို့ကိုလည်းယူသွား၍သူတို့သည်ဘာဘူးလုံရှင်မြင်ဤနန်းတော်၌လူပြိုတော်လို့ရကြလိမ့်မည်ဟုဟေဇကိမင်းအားပြောဆို၏ဟေရှာယပြောတယ်မင်းအဲ့ဒီလိုမျိုးပြောတဲ့အတွက်ကြောင့်အမင်းအဲ့ဒီလိုမျိုးပြတဲ့အတွက်ကြောင့်မလိုအပ်ဖဲနဲ့ပါဇက်ဖွင့်တဲ့အတွက်ကြောင့်မို့လို့ပြန်ပြီးတော့ရိတ်သိမ်းရမယ်အကျိုးဆက်ကမင်းရဲ့ဘန္နာတွေမင်းရဲ့သားမျိုးတွေမင်းရဲ့ပိုင်ဆိုင်မှုတွေအားလုံးကယန္တူတွေလာသိမ်းသွားလိမ့်မယ်ဝါကြောင်စရာတိတ်ကောင်းတယ်ကျမတို့မလိုအပ်ဖဲနဲ့ပါဇက်ဖွင့်ကျမတို့ရဲ့ပိုင်ဆိုင်မှုတွေအားလုံးသူများဟာဖြစ်သွားတယ်အချို့လူတွေတက္ကစီပေါ်မှာဖုန်းပြောတယ်အေးနင်ငါ့ကိုသိန်းတရာလွှဲလိုက်ပြီလားအေးလွှဲပေးလိုက်ပြီနော်အေးအေးကျေးဇူးတင်တယ်မကြောက်တက္ကစီသမားသွားမဲ့လမ်းကိုမသွားတော့အခြားလမ်းကိုကြွေသွားသူ့ကိုလမ်းမှာဓမြတိုက်တယ်ဘန်နဲ့ကပစံအသင်းထုတ်ခိုင်းတယ်ဘန်နဲ့ကပစံကိုယ့်ရဲ့အကောင့်ထဲကိုလွှဲခိုင်းတယ်အဲ့လိုဖြစ်တာထူးဆန်းတယ်ထင်လားမထူးဆန်းမိတ်ဆွေပညာမဲ့တဲ့လူရဖြစ်တယ်အချို့လူတွေကိုမပစံဘလောက်ရှိရဲ့ကိုဘလောက်ထိကြွေဝရဲ Facebook ပေါ်တင်တယ်မကြခင်သူ့အိမ်ရှိကိုဓမြရောက်လာတခိုးရောက်လာဘာကြောင့်မို့လို့လဲသူကဖိတ်ခေါ်လိုက်တာဖြစ်တယ်ကိုရဲ့ဇကားကနေပြီးတော့မလိုအပ်တဲ့စိုးကြိုးတွေကိုဖိတ်ခေါ်လိုက်တာဖြစ်တယ်အဲ့တော့ကျမတို့ဇကားကိုကျမတို့ပြောတဲ့အခါမှာပညာရှိဖို့ရန်အတွက်အရန်အရေးကြီးတယ်။တင်နာမှာတင်ကျိုးလိုလားတဲ့လူတွေပဲရှိရမို့မလိုလားတဲ့လူတွေနဲ့ဆိုးဝိညာဉ်ဆိုးတွေ spirit တွေလည်းရှိရဆိုတော့မမေ့စေချင်ဘူး။အမေမလိုလားတဲ့ spirit တွေတင်စီကိုလာပြီးတော့ attack လုပ်လို့မရအောင်လို့မလိုအပ်တဲ့ဇကားတွေကိုမပြောပါနဲ့မိတ်ဆွေ။အာမင်။နောက်ပြီးတော့ကျမတို့နောက်ထပ်လူတစ်ယောက်ရှိရယ်အဲ့တော့ရှောလူရှောလူကရှင်ဘရင်ဖြစ်လာတဲ့အခါမှာသူတိုက်ပွဲတွေတိုက်တယ်။ဖျားခင်သူတို့အောင်မြင်ခြင်းပေးတယ်။အဲ့တော့သူကအယံကိုစိတ်အားကြီးပြီးတော့စကားတခုကိုသူကကြေညာလိုက်တယ်။ဓမ္မရာဇဝင်ပထမဆုံးခန်းကြီး24အငယ်24မှာထိုနေ့၌ဣသရေလလူတို့သည်စင်းရဲခံရကြ၏။အကြောင်းမူကရှောလူကငါသည်ငါယံသူတို့၌စိတ်ပြေမီအကြောင်းညာဦးချိန်မရောက်မီအစာစားသောသူတိုင်းချိန်စဲအပ်စေဟုမိမိလူတို့အားချိန်ပေးသောကြောင့်အဘယ်သူများအစာမစားရ။ကျော်လူကပြောငါငါရရင်သူတွေငါအရင်စိတ်ဆိုးလို့တဲ့မင်းတို့အားလုံးအစာမစားနဲ့။ဘာဆိုင်လို့လဲ။သူကသူစိတ်ဆိုးတာနဲ့ကျန်တဲ့လူတွေထမင်းမစားငါအစာမစားလို့ဆိုတော့တော်သေးတယ်။အခုအားလုံးစစ်တိုက်သွားတယ်။စစ်သားတွေအားလုံးကအစာမစားဘူးဆိုဘယ်ခွန်အားနဲ့သွားပြီးစစ်တိုက်မှာရော။ဟုတ်လားမဟုတ်ဘူးလားမိတ်ဆွေ။အဲ့လိုမျိုးပါဇက်ကနေကျိန်လိုက်တာဒါကြောင့်မို့ကျွန်မပြောချင်တယ်တင်းတက်တော့တင်မဲ့ပိုင်နေသူများအတွက်ကိုယ်စလဲလုပ်ပြီးတော့စကားမပြောနဲ့ဒီခါလေးကျရင်ကျွန်မတို့ကလေသူများတက်တာကိုကျိန်စေရကိုသားသမီးတက်တာကိုကျိန်စေရသူဆုံးဖြတ်ချက်နဲ့သူ့ရွေးချယ်မှုဖြစ်တယ်ကျွန်မတို့ကကိုယ်စလဲလုပ်ပြီးတော့သူအဲ့လိုလုပ်ရင်အဲ့လိုဖြစ်ပါစေဆိုပြီးတော့ကျိန်စေလို့မရအောင်ဖြစ်တယ်ဒ
ချို့လူတွေကိုသားသမီးကိုစိတ်ဆိုးတဲ့အတွက်ကြောင့်မလို့သူ့အသက်တာပေါ်မှာဒုက္ခရောက်စေမယ့်စကားတွေကိုယ်စလဲလုတ်ပြီးတော့ပြောတယ်အထူးသဖြင့်တင်ဟာအခွင့်အာဏာရှိရလို့ဆိုရှောလို့ကတိုင်းပြည်ရှင်ဘုရင်ဖြစ်တယ်ဖခင်ကိုယ်တိုင်ကအဲ့ဒီလူတွေရဲ့အပေါ်မှာအခွင့်အာဏာအပ်ထားအခွင့်အာဏာဖခင်အပ်ထားတဲ့နေရာမှာတင်နေတယ်မိသားစုရဲ့ခေါင်းဆောင်ဖြစ်ဖြစ်မယ်အသင်းတော်ခေါင်းဆောင်ဖြစ်ဖြစ်မယ်ကုမ္ပဏီတွေရဲ့ခေါင်းဆောင်ဖြစ်ဖြစ်မယ်နိုင်ငံခေါင်းဆောင်ဖြစ်ဖြစ်မယ်ဘလို့နေပင်မှာပဲတင်ခေါင်းဆောင်လို့လို့တင်ကိုအဲ့ဒီလူတွေရဲ့အပေါ်မှာဖခင်အပ်နှံထားတဲ့ခါတင်ပါဇက်ကိုတင်ခရူးဆိုင်ပါအာမင်မလို့အပ်ဖဲနဲ့သူများကိုစားစကားမပြောနဲ့အဲ့လိုမျိုးသူပြောလိုက်တဲ့ခါဘာဖြစ်သွားလဲသိလားအဲ့လူတွေကကြောက်ပြီးတော့မစားကြဒါမဲ့တဏီယာရောက်တော့တို့တောက်လျှောက်စစ်ပွဲတွေတိုက်ရတယ်တို့ကတဏီယာလဲရောက်ကိုစစ်နိုင်တော့အဲ့ဒီမှာရှိတဲ့တရိတ်ဆန်တွေကိုအရှင်လက်လက်တက်ပြီးတော့အဲ့ဒီကထွက်လာတဲ့အသွေးတွေကိုလူတွေကစားကြဘာဖြစ်လို့လဲဘိုက်အယန်းစားလုံးလုံးဘိုက်အယန်းစားလုံးလုံးကြည်မဖြစ်တဲ့အရာတွေဖြစ်လာအသွေးကိုစားရဆိုတာဖရာသခင်ရှေ့မှာယွန်ရှာပွဲကောင်းတဲ့အမှုဖြစ်တယ်အဲ့လောက်ကြီးဖြစ်သွားစရာအကြောင်းမရှိဘူးအကယ်လို့သာသူကမှန်ကန်တဲ့စကားကိုပဲပြောပြီးမလိုအပ်တဲ့စကားတွေအပူမပြောဘူးဆိုရင်အဲ့မစကားအပူပြောခြင်းကအများကြီးကိုယ်ဘဝတတ်တာအတွက်ရောပဝန်းကျင်အတွက်ရောအမင်္ဂလာဖြစ်စေတဲ့အရာတွေရှိရဲ့အဲ့မကျမတို့ဘဝကိုတဏှာနေတဏှာရွှေ့ပြောင်းပေးနိုင်လားကျမတို့နှုတ်ခမ်းဖြစ်တယ်ကောင်းတဲ့ဘက်ကိုရွှေ့သွားနိုင်တယ်လို့ဆိုးတဲ့ဘက်ကိုရွှေ့သွားအောင်လေဒီသေးငယ်တဲ့အင်္ဂါလေးကလှုပ်လို့ရတာဖြစ်တယ်ဒါကြောင့်ကျမတို့နှုတ်ခမ်းမှန်ကန်စွာသုံးဖို့လိုတယ်။ daily life ကရှန်ဆုံကိုဆွဲချဖို့ကြိုးစားတဲ့အခါမှာအခြားနည်းလမ်းနဲ့မကြိုးစားသူ့ရဲ့နှုတ်ခမ်းနဲ့ပဲကြိုးစား။ပြောပါပြောပါမင်းရဲ့လှုပ်ဝက်ချက်ကဘာလဲပြောပါ။ချို့လူတွေကိုလှုပ်ဝက်ချက်ကိုလူတကာကိုလိုက်ပြောပြ။ကိုအတိတ်ကဘာအကြောင်းညာအကြောင်းလူတိုင်းကိုပြောပြစရာမလိုပါဘူး။ချို့ကကိုအတိတ်မှာမှားခဲ့တဲ့အမှားလူတိုင်းကိုလိုက်ပြောပြ။အချို့လူတွေကတင်အဲ့လိုပြောပြရင်လည်းတင့်ကိုအထင်ကြီးလာမှာမို့ပိုပြီးအထင်သေးသွားတာပဲရှိမှာအချို့အရာတွေကပြောတဲ့နဲ့လူတွေကိုပဲပြောရတကယ်သစ္စာရှိတဲ့လူတွေကိုပဲပြောရ daily လာလို့လူမျိုးကိုမပြောရဘူးတင်းရဲ့လှုပ်ဝက်ချက်ကိုအာငါအရင်ပွင့်လင်းတာငါခရစ်တော်ရဲ့အထင်မှာအရင်ပွင့်လင်းတာမဟုတ်ဘူးအဲ့ဒါပညာမဲ့တာဖြစ်တယ် daily လာရှိမှတင်ကတွားပြီးတော့ချော်လဲရင်တော့ဆုံးရှုံးမှုဖြစ်သွားလိမ့်မယ်တင်းလှုပ်ဝက်ချက်တွေကိုသူတို့သိလို့ရှိရင်အဲ့ဒါကိုအခွင့်အရေးယူပြီးတော့ပြန်ပြီးတော့အသုံးပြုလိုက်မယ်တင့်ကိုတစ်ဖက်ကနေပြီးတော့အဲ့တော့ပညာရှိစွာစကားပြောဖို့အရင်အရေးကြီးဒေးလီလာရှိမှရှန်ဆုံးမသူ့ရဲ့လှုပ်ဝက်ချက်အားလုံးကိုပေါ်ပြလိုက်တဲ့အခါသူ့ရဲ့အားနည်းချက်ကိုတည်သွားပြီးတော့စပင်ကိုဖြတ်လိုက်တဲ့အခါရှန်ဆုံးမရှိသမျှခွန်အားလုံးညော့သွားအချို့သောအရာတွေကမပြောမှပဲဖရာသခင်ကမဖို့ပြသေးတာဖရာသခင်ကလျှို့ဝတ်ထားတာအကြောင်းရှိတယ်။တန်ဖိုးရှိတဲ့ဘန်နာတွေကိုဝတ်တယ်ရှိမှဖရာမချခိုင်းအချို့တော့တန်ဖိုးရှိတဲ့အရာတွေကိုသူတို့နဲ့မထိုက်တန်တွေမထိမ့်သိမ့်တတ်မဲ့သူတွေရှိမှတန်ဖိုးရှိတဲ့ဇကားတွေကချပြလို့မရဘူးဖြစ်တယ်။အာမင်ဒါကြောင့်ကျွန်မတို့နှုတ်ကနေပြောတဲ့ဇကားတွေကလက်ခံမဲ့သူကရောဒါကိုလက်ခံနိုင်တဲ့စွမ်းအားရှိပါမလားဆိုတော့ကျွန်မတို့သိပြီးတော့ပညာနဲ့ပြောတတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့တနေ့တနေ့မှာနော်ကျမတို့ဘာစကားတွေပြောနေလဲ။ကျမတို့ပြောတဲ့စကားတွေကဖြစ်နိုင်တယ်လို့ပြောရလား။ဒါမှမဟုတ်မဖြစ်နိုင်ဘူးလို့ပြောတဲ့စကားတွေများနေလား။တနေ့မှာရေယမိကိုဖခင်ကပြောတယ်။တင့်ဟောငါတိုင်းပြည်တွေကိုတည်ဆောက်တဲ့ prophet အနေနဲ့ငါခေါ်တယ်။ဒါမယ်ယေမိကဘာပြောပြောလဲဆိုကိုတော်ကျွန်တော်ငယ်သေးတယ်ကျွန်တော် prophet မဖြစ်နိုင်ဘူးဘုရားသခင်ကို it's not possible ပြန်ပြောတယ်ဘုရားသခင်ဘာပြန်ပြောလဲယေမိကိုမင်းကငယ်သေးတယ်လို့မပြောနဲ့တပေါ်တော့ယေမိမင်းပစပိတ်ထားအဲ့လိုမပြောရအောင်အမေအဲ့တော့ကျမတို့လည်းဘုရားသခင်ကအဲ့လိုပြောနေရဆိုမမေ့ပါနဲ့ကျမတို့ပါဇက်ကနေပြီးတော့နုတ်ကဘတော်နဲ့စန့်ကျင်တဲ့အရာတွေပြောရင်ဘုရားသခင်ရပါတယ်သူမသိလို့ပြောတာပါလို့တင့်မပြောပစ္စပိတ်ထားအဲ့လိုမပြောနဲ့မင်းကငယ်ပါသေးတယ်လို့မပြောနဲ့မလုံတက်ဘူးလို့မပြောနဲ့ဟာလေလုယာယေရမိကိုဘုရားပြောအဲ့လိုပြောတာမင်းအနေရအယမ်းများတယ်
ဝိညာဉ်ရနေပဲမှာတွားပြီးတက်ရောက်မှုရှိပြီးတော့မပြန်ပြီးတော့ရိတ်သိမ်းရလိမ့်မယ်ဇာခရီလက်တရက်ဖျားတခင်လာပြောတယ်မင်းမိမကိုဝင်ဆောင်မယ်အသက်ကြီးနေပြီကျွန်တော်တို့ဘလို့လို့ကိုဝင်ရနိုင်မှာကျွန်တော်မိမအမျိုးမတခါလေကောင်းကင်တမန်ဇာခရီပါဇက်ကို6လလုံးလုံးအစီလိုက်တယ်ဇာခရီတခွန်းမှပြောလို့မရတော့ဖျားခင်ပြောမင်းမဇက်ပိတ်ထား2023မှာမလိုတဲ့ဇကားတွေမပြောဖို့ရန်အတွက်ဖခင်တင်းရဲ့ပါဇက်ကိုပိတ်ပေးပါစေ။အာမင်။ကျွန်တော်တို့ကဇကားအရန်ပြောလို့နဲ့ပြောတဲ့အရာတွေထဲမှာကောင်းလာတွေလည်းပါသလိုအရေးမကြီးပဲနဲ့ဘာအကျိုးမှမယူလာပေးတဲ့ဇကားတွေလည်းပါတယ်။အဲဒါကြောင့်ကျွန်တော်တို့ဇာခရီကိုတည်ရပါ။တခါတလေမှာယုံကြည်ခြင်းမဖြစ်စေတဲ့ဇကားတွေကိုပြောမဲ့အချိန်မှာဇာခရီလိုမျိုးကပါဇက်ပိတ်ထားတာပိုကောင်းတယ်။အမေဖေရဇာခရီတော့မင်းကငါနဲ့သဘောမတူဘူးငါပြောခိုင်းတာကိုမင်းပြောမှမဟုတ်ဘူးဒါကြောင့်မလို့မင်းရဲ့ပါဇက်ကိုငါပိတ်ထားပေးမယ်ကလေးမွေးတော့မှပဲစပြီးတော့ဇာခရီကစကားပြန်ပြောလို့ရတော့တယ်ဟာလေလုယာအဲဒါမျိုးဆာလန်141မှာဆာလန်ဆရာကပြောတယ်ဆာလန်141အငယ်3လေးမှာအိုသာရဖေရအကျွန်ုပ်ဤနှုတ်ရှိမှာကင်းကိုထားတော်မူပါအကျွန်ုပ်ဤနှုတ်ခမ်းတကားကိုစောင့်တော်မူပါဒူးစရိုက်ကိုပြုတ်တော်သူတွေနဲ့အတူအကျွန်ုပ်ပါ၍မတရားသောအမှုဒုစရိုက်အမျိုးမျိုး၌ကျင်လည်စေခြင်းဟာအကျွန်ုပ်၏စိတ်နှလုံးကိုမကောင်းသောအမှုအရာသို့သွေးဆောင်တော်မူပါနှင့်ထိုသူတို့၏ခဲပွေစားဖွယ်တို့ကိုအကျွန်ုပ်မစားပါစေနှင့်အာမင်ကျွန်ုပ်ရဲ့နှုတ်ခမ်းရှိမှကင်းကိုထားတော်မူပါဒါကျွန်မတို့ရဲ့ဆုတောင်းရမယ့်ဆုတောင်းချက်ပဲဖြစ်တယ်ကိုရောကျွန်ုပ်ရဲ့နှုတ်ရှိမှတကားဆောင်ထားထားပေးပါဘုသူလေတန်ရှင်သောဝိညာဉ်တော်ထားရပေးပါကျွန်တော်ပါဇက်ကထွက်တဲ့အရာကိုပြောချင်တာပဲပြောတာမဟုတ်ဘဲနဲ့ကိုတို့ပြောစေချင်တဲ့အရာကိုပဲပြောတဲ့သူဖြစ်စေပါကျွန်တော်ရဲ့နှုတ်ခမ်းတကားကိုစောင့်ပေးပါဒူးစရိုက်ပြုတဲ့လူတွေနဲ့တဘောကတော့အတင်းဖြင်းပြောတဲ့သူတွေနဲ့မတရားတာပြောတဲ့သူတွေနဲ့မဖြစ်နိုင်ဘူးလို့ပြောတဲ့သူတွေနဲ့လိုက်ပြီးတော့သူတို့ရဲ့ခဲပွေစားပွေတွေကိုစားတယ်ဆိုတာသူတို့ပြောတဲ့စကားထဲမှာကျွန်တော်ကိုယ်တိုင်ကျမကိုယ်တိုင်ပါဝင်ပြီးတော့ပြောတဲ့သူမဖြစ်ဖို့ရတယ်မစားပါအာမင်တပည့်တော်သူများမကောင်းတာပြောရင်ကျွန်တော်မပြောကျမတို့ဆုံးဖြတ်ချက်ချဖို့လိုတယ်သူများကဒီအကြောင်းပြောအေးဟုတ်လားအေးဆိုပြီးတော့เนาะတခါတည်းတရေတွေကြပြီးတော့လိုက်ပြောတဲ့သူမဖြစ်ပါစေနဲ့အာမင်ကျမတို့သူများပြောချင်ပြောပါလေးစေအဲ့ဒီဝိုင်းနာမှာထွက်လာခဲ့ပါ sorry တော့ငါအလုပ်လုပ်စရာရှိသေးလို့ငါသွားလုပ်လိုက်အောင်မယ်ဘာပဲလို့လဲအဲ့ဒါထောင်ချောက်တဲကနေတင့်ကိုတင်ရွေးနှုတ်တာဖြစ်တယ်အာမင်မိတ်ဆွေတင့်ရဲ့အနာဂတ်မှာတင်ပါဖြစ်လာမလဲဆိုတာတင်ပါပြောနေလဲနဲ့ဆိုင်တယ်အဲ့တော့ကျွန်မအားပေးခြင်းနဲ့တင့်ဖုန်းကို record နှိပ်ထားပြီးတော့မနက်ကနေညအထိလုပ်ကြည့်ပါ record ကိုမပိတ်ဖဲတနေ့လုံးမှာတင်ပါပြောလဲဆိုတာပြန်နားထောင်ကြည့်ပါညအိပ်ရာဝင်ခါနေမှာပြန်နားထောင်ကြည့်ရင်တင်သိလိမ့်မယ်ငါဘေး direction ကိုငါသွားနေလဲဆိုငါပြောတဲ့စကားတွေထဲမှာ positive ဖြစ်တဲ့စကားတွေများလားတမွေ negative ဖြစ်တဲ့စကားတွေများနေလားဟိုလူဆိုအပြစ်တယ်ဒီလူကိုအပြစ်တယ်ဟိုလူမကောင်းကြောင်ဒီလူမကောင်းကြောင်ကိုငါလည်းညံ့လိုက်တာငါဘာဖြစ်လာမှာမို့လို့လဲကျမတို့သူများပြောတဲ့အခါကျမတို့ပတ်ဝန်းကျင်မှာဘလို့စကားတွေပြောတဲ့လူတွေရှိနေသူများမကောင်းကြောင်ပြောတဲ့လူတွေနဲ့ပဲသင်ဟာဝန်းရံချင်းခံနေရလားတမို့တိုးတက်ရတိုးတက်ကြောင်တွေပြောရတဲ့သူတွေနဲ့သင်ဟာဝန်းရံချင်းခံနေရလားပြန်ပြီးတော့သင်နားထောင်ကြည့်ပါတနေ့လုံးမှာသင်ပြန်နားထောင်ကြည့်ပါဒါဆိုရင်သင်ဟာဘေး direction ကိုသွားနေလဲဆိုတာကိုယ့်အကူပြန်ပြီးတော့သိနိုင်တာဖြစ်တယ်ကျမတို့ဘာတွေအများဆုံးပြောလဲကျမတို့သူများကိုယ့်ရဲ့ပတ်ဝန်းကျင်မှာဘာစကားတွေပြောတဲ့သူတွေအများဆုံးနေနေကြလေသတိထားပါမကောင်းတဲ့စကားပြောတဲ့သူတွေနဲ့တင်ပေါင်းရင်အဲ့ဒီအကျင့်တလေကတင့်ကိုကူးဆက်မှာဖြစ်တယ်အဲ့တော့ကျမတက်တာတွေမှာအတင်းဖြင်းပြောတဲ့လူတွေနဲ့ကျမဘယ်တော့မှမိတ်ဆွေမလုပ်ကျမတို့နဲ့ရင်းရင်းနှီးနှီးဘယ်တော့မှမပေါင်းတဲ့ဘာလို့လဲဆိုတော့တို့ဟာအခုချိန်သူများမကောင်းကြောင်းကျမကိုပြောရင်တနေ့ကျရင်လည်းကျမအကြောင်းသူများကိုပြန်ပြောမှာပဲဖြစ်တယ်အတင်းဖြင်းပြောတဲ့လူကဘယ်တော့မှစီကံမရှိတင့်ကိုကြားမှာ तू ကဘာလို့စီးဆောင်ရမှာမဖြစ်နိုင်တင်လဲချုံယွင်းချက်မရှိဘူးဖြစ်တယ်တင်လဲပါလိမ့်မယ်သူ့ရဲ့တည်င်းထဲမှာတနေကြလို့ရှင်အဲ့ဒီမှာအတင်းဖြင်းပြောတဲ့လူတွေနဲ့တင်ပေါင်းတင်လို့မရတုတ်တန်ခန်းကြီး24အငယ်23မှာစူးစား၍လှုပ်လီရရ၌အကျိုးရှိစကားများခြင်း၌အကျိုးမူကစင်ရင်ချင်းတသက်ပေသည်
ဟွာစ조사ပြီးတင်လုပ်လေရရမှာအကျိုးရှိရဒါပေမဲ့တင်ရအရင်တော့조사ပြီးတော့အရင်စကားများတယ်ဆိုရင်ဆင်းရဲလိမ့်မယ်ချိုးလူတွေကနည်းနည်းလုပ်တယ်များများပြောတယ်ဘုရားတကယ်ပြောတယ်ဆင်းရဲလိမ့်မယ်နည်းနည်းပြောပြီးများများလုပ်ရင်ကျွဲဝလိမ့်မယ်ပြောပါဦးငါကနေနေပြောပြီးများများလုပ်တဲ့သူဖြစ်တယ်အာမင်အချို့လူတွေကအဲ့ဒီပါဇက်ကြောင့်မို့လို့လူထင်သေးတာခံရတယ်သူနဲ့စကားမပြောခင်ထိလူတွေကသူ့အထင်ကြီးတယ်ဆရာဆရာလို့ခေါ်တယ်ဒါပေမဲ့သူနဲ့စကားပြောပြီးတဲ့အခါအေးတားရီလို့သူ့ပြန်ခေါ်တယ်ဒါကြောင့်မို့လို့လေသူနဲ့စကားပြောလိုက်တဲ့အခါမှာသူဘာလုပ်လဲဆိုတော့ပေါ်လာသူရဲ့စကားတွေကနေပြီးတော့ဇာတိတွေပြလာစကားကနေဇာတိပြတယ်ဆိုတော့ကြားဘူးတယ်မလားဆိုယူစကားကျွဆိုယူစကားတွေကမမောင်းတကယ်စကားတွေကိုဘယ်သူလဲဆိုတာပြတယ်အဲဒါကြောင့်ကျွန်တော်တို့ပြောတဲ့စကားတွေကတန်ဖိုးရှိဖို့လိုတယ်တန်ဖိုးမရှိတဲ့စကားဆိုရင်မပြောနဲ့ဇစ်ပိတ်ထားပါအာမင်တင်မပြောဘဲနဲ့နေတယ်ဆိုရင်တော့လူတွေကတင့်ကိုအထင်ကြီးအောင်မှာသူများအထင်ကြီးနေဆက်ပြီးကြီးပါစေပြောလိုက်မှအထင်သေးသွားစရာဖြစ်အောင်မလုပ်ပါနဲ့ကျမတို့ထင်တာတော့အရင်ပြောနိုင်တဲ့လူဆိုလူတွေကပိုအထင်ကြီးကြမှာပဲကျမတို့ကထင်တာသူလိုမျိုးငါမပြောတတ်ဘူးအားမငယ်ပါနဲ့မကောင်းတာပြောတာထက်ဆန်ရင်ဘာမှမပြောတာပိုဘုံထင်ရှားတာဖြစ်တယ်အာမင်ဖခင်ကကျမတို့ရဲ့နှုတ်ကိုထိန်းချုပ်တဲ့လူဖြစ်စေခြင်းနဲ့တုတ်နံ36မှာပြောရဲစကားများသောအဖြစ်အပြစ်ပါတိုက်မိမိနှုတ်ကိုချုပ်တီးသောသူမူကပညာရှိအာမင်ချုပ်တီးတတ်ရမယ်တနည်းအားဖြင့်ပြောမယ်ဆိုနှုတ်ကိုချုပ်တီးရဆိုတာဝိညာဉ်အသီးတစ်ခုလည်းဖြစ်တယ်ဝိညာဉ်အသီးတစ်ခုထဲမှာကာမဂုဏ်ချုပ်တီးခြင်းဆိုတာပါတယ် control လုပ်နိုင်တာ self control လုပ်နိုင်တာကျမတို့ရဲ့နှုတ်ကိုကျမတို့ self control လုပ်နိုင်ရလားကျမတို့စကားတစ်ခုမပြောခင်မှာပြန်စဉ်းစားပါဒါကိုပြောလိုက်လို့ဖះဘုံထင်ရှားမလားငါဒါကိုပြောလိုက်လို့ငါရောဘယ်လိုလူဖြစ်သွားမလဲငါဒါကိုပြောလိုက်လို့သူများတိတ်ခါထိခိုက်စရာအကြောင်းရှိလားကျမတို့ရတယ်မစဉ်းစားဘဲနဲ့လက်လွတ်စပယ်စကားပြောခြင်းက self control မရှိခြင်းဖြစ်တယ်ကျမတို့ချို့လူတွေနော်ကျမတို့ပေါင်းတဲ့နဲ့ဒူတွေဟာမှန်ကန်မှုရန်အတွက်အရင်အရေးကြီးရယ်ကျမတို့ပေါင်းတဲ့နဲ့ဒူတွေကမမှန်ကန်ဘူးဆိုရင်သူတို့အတင်ပြောတဲ့ဇကားတွေထိမ့်သိမ့်တတ်ဖို့ရန်အတွက်လိုတယ်ကျမတို့မှာယူပါယုံတွေရှိရယ်အိမ်မက်တွေရှိရယ်ဒါပေမဲ့ကျမတို့အိမ်မက်တွေယူပါယုံတွေလူတိုင်းကိုအတင်ပြောပြလို့မရကျမတို့ရလို့ဝတ်တဲ့အရာတွေလူတွေပြောလို့မရတယ်လို့ပဲအချို့တော့ကျမတို့ရယူပါယုံအိမ်မက်တွေကိုလည်းလူတိုင်းကိုပြောလို့မရဘာဖြစ်လို့လဲဆိုတော့စိတ်နှလုံးကျင်းတဲ့သူတွေကိုသင်မြင့်မားတဲ့အိမ်မက်တွေတော့ပြောရင်သူတို့လက်ခံနိုင်မှာမဟုတ်ဒါကြောင့်မို့အားပေးပြစေချို့လူတွေမပြောနဲ့လို့ပြောတဲ့အထက်မှာမကောင်းတာကိုပဲမပြောတာမဟုတ်အရန်ကောင်းတဲ့အရာတွေကိုလည်းအရန်ကျင်းမြောင်းတဲ့လူတွေနှလုံးသားသေးသိမ့်တဲ့လူတွေတော့မပြောပါနဲ့သင်ကိုသူတို့ကကဲ့ရဲ့လိမ့်မယ်ယောသကဖျားခင်ပေးတဲ့သူ့မှာကြီးမားတဲ့အိမ်မက်ရှိတယ်။ဖျားခင်သူ့ကိုအိမ်မက်ပေးတယ်။တနေ့မှသူ့ကိုကျဲဆက်နှလုံးနဲ့နော်အကျဲဆက်တစ်လုံးနဲ့နေရယ်လရယ်ကသူ့ကိုပြက်ဝတ်ကြတယ်။အဲ့ဒါသူ့အိမ်မက်မတ်တယ်။အဲ့ဒီခါမှာသူ့အကိုတွေကသူကပြန်ပြောပြတယ်။သူ့အကိုတွေကနှလုံးသားကျင်းမြောင်းတဲ့သူတွေဖြစ်တယ်။အဲ့တော့ကျွန်တော်ရောတက်ပြောတဲ့အိမ်မက်ကိုသူတို့လက်မခံနိုင်သူ့ကိုပြန်ပြီးတော့ဒုက္ခပေးဖို့ဖြစ်လာတယ်သူ့အကိုတွေကသူ့ကိုပြန်ပြီးတော့ကဲရဲ့တယ်မဖြစ်နိုင်ဘူးလို့ပြောတယ်နောက်ဆုံးမှသူ့ရဲ့အိမ်မက်ပျက်စီးအောင်တော့ကိုယ်တိုင်ပါဝင်ပြီးတော့လှုပ်ဆောင်ပေးလိုက်ကြတယ်ခါရဲရောင်းစားပေးလိုက်တယ်ရောတက်ကိုအဲ့တော့သူ့အိမ်မက်တွေအရန်ကြီးရင်လဲချို့လူတွေသူမပြောရဘူးဖြစ်တယ်အထူးသဖြင့်နှလုံးသားသေးသိမ့်တဲ့လူတွေအိမ်မက်မရှိတဲ့သူတွေသွားမပြောပါနဲ့သူတို့ကသွားပြောရင်တင့်ကိုသူတို့ကကဲ့ရဲ့လိမ့်မယ်ဒါမှမဟုတ်ရင်လည်းတင့်ကိုမဖြစ်နိုင်ဘူးလို့ပြောလိမ့်မယ်တင်စိတ်တက်ကြသွား
နော်လောင်နေတဲ့မီးကိုတခါတည်းရေနဲ့ပတ်လိုက်တယ်လို့ပဲစိတ်တကြသွားအောင်တင့်ကိုတို့ပြောကြလိမ့်မယ်ဒါမှမဟုတ်ရင်လည်းတင့်ကိုတို့ဟာမဖြစ်လာအောင်အမျိုးမျိုးသောနီးလန်းနေနဲ့နှောင့်ယှက်နိုင်တယ်တကယ်တော့ကျွန်တော်တို့အိမ်မက်တွေကိုပြောတဲ့အခါမှာသူများထင်ကြီးအောင်ကျွန်တော်တို့ပြောတာမဟုတ်ဘူးအချင်းချင်းတိုက်တွန်းအားပေးလို့ရအောင်လို့ကျွန်တော်တို့ဟာပြောကြတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားကျွန်တော်တို့ရဲ့အိမ်မက်တွေကိုလူတွေဝေမျှတာအချင်းချင်းကူညီပံ့ပိုးပေးနိုင်မှုဖြစ်တယ်ဆူတောင်းပေးနိုင်ဖို့အချင်းချင်းတိုက်တွန်းအားပေးနိုင်ဖို့ရန်အတွက်ဖြစ်တယ်ဒါကြောင့်မလို့တက်တာလုံးနေ ORS ပထမဆုံးခန်းကြီးကငွေ70မှာပြောတယ်ထို့ကြောင့်သင်တို့ဒီယခုပင်ပြုသည့် need to အချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တည်ဆောက်ကြလို့ကျွန်တော်ကအချင်းချင်းတည်ဆောက်ပေးဖို့ရန်အတွက်လိုတယ်ကိုတယောက်ထဲနဲ့ရေရှည်ခီးလမ်းကိုမသွားနိုင်အချင်းချင်းတိုက်တွန်းပေးဖို့လိုတယ်အချင်းချင်းအားပေးဖို့လိုတယ်ဒါပေမဲ့တင်းရဲ့အိမ်မက်တွေကိုပြောတဲ့အခါသူတို့ဟာတိုက်တွန်းပေးဖို့မဟုတ်ဘဲနဲ့ဖြစ်စည်းဖို့ရန်အတွက်ဖြစ်နေတယ်ဆိုရင်အစကတည်းကမပြောတာပိုကောင်းတယ်။အာမင်။အဲဒါမို့ကျွန်တော်တို့2023မှာဘေးချိန်မှာပါဇက်ဖွင့်ရမလဲဘေးချိန်မှာပါဇက်ပိတ်ရမလဲဆိုတာသိဖို့ရန်အတွက်အရင်မဲအရေးကြီးတယ်။ကျွန်တော်တို့အားလုံးသိပါတယ်နော်လူဟာကိုပေါင်းတဲ့လူလိုပဲကိုဖြစ်လာတာ။ကိုပေါင်းတဲ့လူရဲ့လွှမ်းမိုးမှုကိုခံရတယ်။ကိုနားကလူတွေကဖြားတယ်သူတို့မှာ flu ရှိတယ်ဆိုရင်ကိုလည်းပဲမကြင် flu ဖြစ်လာတယ်ဟုတ်လားမဟုတ်ဘူးလားဒီလိုပဲအိမ်မက်မရှိတဲ့လူယူပါယုံမရှိတဲ့လူနှလုံးသားကျင်းမြောင်းတဲ့သူမဖြစ်နိုင်ဘူးလို့ဘာမှမဆိုမြင်တဲ့သူတွေနဲ့တင်ပေါင်းနေဆိုရင်သူတို့ရဲ့နှလုံးသားတင့်စီကိုကူးဆက်လာလိမ့်မယ်တင်အိမ်မက်အကြီးကြီးရှိရင်တော့မှတင်ရဲ့အိမ်မက်ကိုတင်ကြည့်ပြီးတော့ငါမဖြစ်နိုင်ပါဘူးတဲ့မှာယူပါရုံအကြီးကြီးရှိရင်တော့မှတင်းရဲ့အိမ်မက်ကိုတင်ကြည့်ပြီးတော့ဟာဒါဖះစီကလာတာမဖြစ်နိုင်ငါစိတ်ကူးရင်တာပဲဖြစ်မှာပါတကယ်တော့အဲ့ဒီအိမ်မက်ကတင်းအိမ်မက်ဖြစ်တယ်အဲ့ဒီအိမ်မက်ကဖះတင်းအတွက်ပေးတဲ့အိမ်မက်မှန်တယ်ဒါပေမဲ့ကျမတို့ဝန်းရံတဲ့လူမှားနေတဲ့အတွက်ကြောင့်မို့လို့ကျမတို့ရဲ့အိမ်မက်တွေကို sharing သွားလုပ်တဲ့သူတွေမှားနေတဲ့အတွက်ကြောင့်မို့လို့တင်းရဲ့အိမ်မက်ကပျောက်သွားတာဖြစ်တယ်အဲ့ဒါမို့ကျမတို့အိမ်မက်တွေကိုမပြောပြတဲ့လူတွေရှိရဲ့အဲ့လူတွေရဲ့လက္ခဏာပါလဲဆိုနံပါတ်1သူတို့ကိုယ်တိုင်အိမ်မက်မရှိတဲ့သူတွေလူတယောက်ကိုတဲ့အိမ်မက်ပြောရမယ်ဆိုအရင်ဆုံးသူ့ကိုအရင်ကြည့်ပါသူကိုယ်တိုင်အိမ်မက်ရှိတဲ့သူဖြစ်သလားအချို့လူတွေနဲ့တင်စကားပြောရင်အရင်ပြောလို့ကောင်းတယ်တင်ရဲ့အိမ်မက်တွေကိုသူတို့ကိုပြောပြတယ်သူတို့ကလည်းသူတို့ရဲ့အိမ်မက်တွေတင်ပြန်ပြောပြတယ်ငါတို့အဲ့အရာတွေကိုဖြစ်အောင်လုပ်ကြမယ်ငါတို့ကိုဖရာသခင်ကလုပ်ပေးနိုင်တယ်အရင်ပြောလို့ကောင်းတဲ့သူတွေရှိရဲ့ဒါမဲ့ပြောလို့မရတဲ့သူတွေလည်းရှိရဲ့အဲ့လူတွေကဘုရားသခင်ကအိမ်မက်ပေးတယ်ပြောဟမ်ငါတော့တခါမှဘုရားစကားပြောတာမကြားဘူးမင်းကဘယ်လိုလုပ်ကြားဘူးလားလဲသိချရတဲ့အဲ့လူတင်ဆက်ပြီးမပြောနဲ့တော့တင်းအယူဖြစ်သွားလိမ့်မယ်သူတို့နဲ့စကားဆက်ပြောရင်နောက်ပြီးတော့သူတို့စီမှာပို့ပြီးဖြစ်ချင်းစိတ်မရှိဘူးချိုးလူတွေအဲ့လိုမျိုးလူဆိုလို့ရှိရင်တင်းရဲ့အိမ်မက်တွေမပြောပြပါနဲ့ပို့ဖြစ်ချင်းစိတ်မရှိဘူးပို့လို့ချင်းစိတ်မရှိဒီထက်ပို့ပြီးတော့ငါတိုးတက်အောင်တော့လုပ်မယ်ဒီထက်ပို့ပြီးတော့ငါဖြစ်လာအောင်စူးစမ်းမယ်ဆိုရင်စိတ်မရှိအဲ့လိုလူတွေကတဲ့အိမ်မက်တွေချပြဖို့ရန်တော့တင့်တော်တဲ့သူတွေမဟုတ်သူတို့ရဲ့စိတ်ဝင်စားတာစားမယ်အိတ်မယ်ရုပ်ရှင်ကြည့်မယ်အပျော်ခရီးထွက်မယ်အဲ့ဒါပဲသူတို့စိတ်ဝင်စားတာဖြစ်တယ်အဲ့လိုလူတွေကတဲ့အိမ်မက်ကြောင်းတော့ပြောရင်သူတို့ကငင်ငိမ်နေစမ်းမှာကွာအဲ့လောက်ကြီးမတက်ကြွနဲ့လို့တင့်ကိုပြောကြလိမ့်မယ်အဲ့ဒါတင့်ရဲ့ပဝင်းကျင်ဖြစ်နေတဲ့ဟာအနည်းဆုံးနှဲမှာရှိနေတာဖြစ်တယ်။နောက်ပြီးတော့သူတို့အဲ့လိုလူတွေမှာဘာရှိလဲရှိလဲဆိုလို့ရှိရင်သူတို့ကတိုးတက်ဖို့ရန်တော့ဘာမှမလုပ်။တိုးတက်ဖို့ရန်တော့သင်္นานတွေတက်တယ်ဆိုမှရှိဘူး။သင်ယူမှုတွေလုပ်နေတယ်၊စာအုပ်တွေဖတ်တယ်၊တရားဟောချက်တွေနားထောင်တယ်၊သင်္นานတွေတက်တယ်၊ဆရာဆရာမတွေဆရာတွေသင်ယူတယ်၊ဘဝကိုမြင့်တင်နေတယ်ဆိုတာမျိုးမရှိ။အဲ့လိုလူတွေသွားပြီးတော့သင်ဟာအိမ်မက်အကြောင်းမပြောပါနဲ့။သူတို့နားလည်မှာမဟုတ်ဒါမှမဟုတ်သူတို့ဟာအတင်းဖြင်းနေပြောနေတဲ့သူတွေလားသင်အိမ်မက်ကိုသင် sharing လုပ်တော့မယ်ဆိုရင်အဲ့ဒီလူဟာဗဇက်ကနေအများရန်ဘာထွက်လေးရှိလဲပြန်စင်ချင်းကြည့်ပါမကောင်းတာပြောတာများလားကောင်းတာပြောတာများလားသင်အိမ်မက်ကိုသင်ဖြတ်စည်းမခံချင်ဘူးဆိုရင် positive စကားကိုများများပြောတဲ့လူရှိမှာတော့ပြောပြပါသူဟာသင်မဲအိမ်မက်တွေကအရန်ကောင်းတယ်ဖြစ်နိုင်တယ်အဲ့ဒီအိမ်မက်တွေပြည့်စုံလာမယ့်နေ့ရက်ကိုငါတော့မစောင့်နိုင်တော့ငါအရန်မျောလဲနေတယ်တင်ကိုပြောလိုက်မယ်အာမင်
ဒါမှမဟုတ်တင်းရဲ့အိမ်မက်ကိုတင်သွားပြောတဲ့လူကအတင်းဖြင်းပြောတတ်တဲ့သူဖြစ်နေလားယောသက်ရဲ့အကိုတွေလိုမျိုးယောသက်နောက်ွယ်လေးကြာသူတို့ကအချင်းချင်းပြန်ပြီးပြောတယ်ယောသက်ကကြီးစဲသူကသူများအဲ့လိုပြောတယ်ကြီးစဲငါတို့ကဘာလဲသူ့ကိုရှစ်ခိုးရမှာဒါပုခဲ့သဘောကတော့သူတို့ကဘာလဲပြန်ပြီးတော့အတင်းပြုံးနေကြတာဖြစ်တယ်ယောသက်တနာစရာသိကောင်းတယ်သူသွားပြီးအိမ်မက်ပြောပြတဲ့သူတွေကအဲ့လိုလူမျိုးတွေဖြစ်နေဒါကြောင့်မလို့သူ့ကိုအားလုံးကစုပြီးတော့သူ့ရဲ့အိမ်မက်ပျက်စီးပါစေဆိုပြီးတော့အဲကူတူပြူရောင်းစားလိုက်ကြတယ်။ဒါကြောင့်ညီကိုမောင်မတို့ကျမတို့ပြောရမယ့်စကားပြောတဲ့နဲ့ဒူစီကိုပဲပြောပါ။အာမင်အဲ့ဒီတို့ဖျားခင်တင့်ကိုဉာဏ်ပညာပေးပါစေ။ဟာလေလုယာအချို့သောစကားတွေကတင့်ဝိညာဉ်ခေါင်းဆောင်တွေကိုပဲတင်ပြောပြရမှာ။အချို့လူတွေတင်ပြောရမှာမဟုတ်။ချက်ပဲငါပွင့်လင်းတာအဲ့ဒါပွင့်လင်းတာမဟုတ်ပညာမဲ့တာ။အချို့သောစကားတွေကတမိသားစုတွင်းမှာပဲပြောတဲ့နဲ့စကားအပြင်ပြောပြရမှာမဟုတ်အချို့လူကအဲ့လိုမဟုတ်ကိုသားဘိုက်အောင်ရင်လည်းတမျိုးလုံးပြောပြတယ်ကိုရသားဆာမေးပွဲကြရင်လည်းတမျိုးလုံးကမကောက်အချို့ဆိုတရက်ကွက်လုံးသိတယ်ဆာမွေးစင်းသွားကြည့်တာတော့မှကိုရောင်အိမ်ပြန်မရောက်သေးဘူးတရက်ကွက်လုံးကဆာမွေးကြတာအလုံးသိနေဘာဖြစ်လို့လဲမပြောတဲ့နဲ့သူတွေကိုပြောနေလို့ဖြစ်တာကျမတို့ကအဲ့လိုကဘာကြီးမှနေတာချင်ကိုက်ရင်လဲ Facebook ကတည်ရသမင်းမစားရင်လဲတရွာလုံးတည်ရအဲ့ဒါပညာမဲတဲ့လုပ်ရဖြစ်တယ်ကျမတို့စကားဘသူ့ကိုပြောရမလဲဘယ်လောက်ထိပဲပြောတဲ့လဲဘေးနေရာမှာဒီစကားဟာအသင့်တော်ဆုံးလေဆိုတော့ကျမတို့နားလေဖို့ရန်အတွက်လို့အာမင်တော်လျာချမ်းအကန်ကြီးဆက်လေအငယ်28မှာဒါကြောင့်မပြောရဖေကသင်သည်သူတို့အားစင့်ဆိုရမိမှာသာရဖေကငါအသက်ရှင်သည်ဖြစ်၍သင်တို့သည်ငါကိုကြားစေခြင်းမှာပြောကြသောစကားတိုင်းသင်တို့ကိုငါပြုမည်ဖေကပြောတယ်ငါအသက်ရှင်နေသည်ရငါတည်တဲ့ဖေမဟုတ်ငါအသက်ရှင်နေတဲ့အတွက်ကြောင့်မလို့ငါရှိမှမင်းတို့စကားပြောတယ်ဆိုရင်ငါကိုကြားစေတဲ့အတိုင်းငါပြုမယ်ဘာပြောလဲကျမတို့ပြောစကားမဖြစ်နိုင်ဆိုโอเคမင်းတို့မဖြစ်နိုင်ဤဒရီလာလူတွေပြောတယ်ကိုရောကျွန်တော်တို့ခါနံပြူမဝင်နိုင်ပြောโอเคမင်းတို့မဝင်ရတဲ့ကျမတို့ဖယောက်ဘာစကားကြားစီလဲကျမတို့နေ့တိုင်းမှာဆုံးဖြတ်တယ်ကျမပြောမယ့်စကားကိုရောကျမလုံနိုင်တယ်ကျမဟာကြွယ်ဝတဲ့သူဖြစ်တယ်ကျမဟာမဂါချက်ကိုဦးဆောင်တဲ့မဂါလီဒါဖြစ်တယ်ကျမဟာလူပေါင်းများစွာကိုမျှော်လင့်ခြင်းပေးတဲ့သူဖြစ်တယ်ကျမဟာနိုင်ငံတွေကိုမွေးစားမဲ့သူဖြစ်တယ်ကျွန်တော်အဖြစ်လူမျိုးတကာဟာကောင်းကြီးရရမယ်ကျွန်တော်ဟာနှုတ်ပြောတဲ့သူဖြစ်တယ်ကျွန်တော်ဟာဘိတ်သိမ့်ရှိတဲ့သူဖြစ်တယ်ကျွန်တော်ဟာကျမ်းမာတဲ့သူဖြစ်တယ်ကျွန်တော်ဟာဉာဏ်ပညာနဲ့ပြည့်စုံတဲ့သူဖြစ်တယ်ကျွန်တော်ဟာဖရာသခင်မျက်နှာသားကိုခံရတော်သူဖြစ်တယ်ဒီအရာတွေကိုပဲကျွန်မပြောဖို့ရန်အတွက်ရွေးချယ်ဘာလို့လဲဆိုဖရာသခင်အသက်ရှင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မစကားကဖယားသခင်လုတ်ပေးมาဖြစ်တယ်ฮาเลลูยาဖယားသခင်ကိုကျမတို့ကရှုံမတွက်ပါနဲ့သင်ရဲ့စကားကိုလည်းရှုံမတွက်ပါနဲ့ဖယားခင်အသက်ရှင်နေဆိုသင်သိရင်သင်ရဲ့စကားအတိုင်းဖယားသခင်ကလုတ်ပေးမယ်လို့ဂတိပေးထားတယ်ฮาเลลูยาအာမင်အဲ့ဒါသင်ရွေးချယ်ပါသင်ဘာကိုပြောမှာလဲฮาเลลูยาကျမတို့ရဲ့နှုတ်ကနေပြောတဲ့စကားတွေကမှန်ကန်ပါစေကျမတို့နှုတ်ကနေပြောတဲ့စကားတွေကအကေလို့မကောင်းတဲ့အရာတွေဖြစ်နေလို့ဆိုရင်တိတ်ဆိတ်ဆိတ်နေလိုက်တာပို့ပြီးတော့ဘုံထင်ရှားတာဖြစ်တယ်။တုတ်တန်တဆယ်အငယ်16မှာပြောတယ်စကားများသောအဖြစ်အပြစ်ပါတတ်၏။စကားများသောအဖြစ်အပြစ်ပါတတ်၏။အာမင်။အဲကျွန်တော်တို့ကိုပြောတဲ့စကားကများတယ်ကိုပြောတဲ့စကားကအတိတ်ပဲမရှိဘူးဆိုရင်အစကတည်းကမပြောနဲ့အကယ်လို့အဲ့လိုပြောတယ်ဆိုရင်အပြစ်ဖြစ်လိမ့်မယ်ဒါမို့ကိုယ်စကားကကိုယ်ပြန်ပြီးတော့တစ္ဆာမဖောက်ပါစေနဲ့တုတ်တန်ဆက်တဲ့အငယ်ဆက်နှစ်မှာပြောတယ်ပညာမဲ့သောသူသည်မိမိအိမ်နီးချင်းကိုမထီမဲ့မြင်ပြုတ်တတ်ညံကောင်းသောသူမူကတိတ်ဆိတ်စွာနေတတ်ပညာမဲ့တဲ့သူကဘာဖြစ်တယ်လဲမိမိအိမ်နီးချင်းကိုမထီမဲ့မြင်ပြုတ်တတ်တယ်ညံကောင်းတဲ့သူကတိတ်ဆိတ်စွာနေတယ်တဘောကတော့ဘသူတွေကလေးစားခြင်းခံရမလဲဆိုရင်တိတ်ဆိတ်ဆိတ်နေတဲ့သူတွေကလေးစားခြင်းခံရမယ်။လေးစားခြင်းခံကြတဲ့လူမနေရာရှိလဲ
လူတွေကတင့်ကိုတင်တိတ်တိတ်ဆိတ်ဆိတ်နေပုံလေးစားလိုက်မယ်တင်ပြောလိုက်တဲ့အခါမှာလူတွေခွန်အားရစေမဲ့အရာမပါဘူးဆိုရင်မပြောပါနဲ့အဲ့ဒါတင့်ကိုပို့ပြီးတော့လူတွေလေးစားလိုက်မယ်တုတ်တန်ဆက်ခွန်အငယ်28မှာဒီလိုပြောတယ်အရန်ရည်ရပါတယ်ဒီကျမ်းစာကိုဖတ်ကြည့်တဲ့အခါမိုက်တော်ဒူပင်လင်တိတ်ဆိတ်စွာနေလင်ပညာရှိဟူ၍၎င်းမိမိနှုတ်ကိုမဖွင့်မဲနေသောသူသည်ညံကောင်းသောသူဟူ၍၎င်းသူတပါထင်တဲ့တဘောကတော့သင်ပါဇက်ပိတ်ထားမယ်ဆိုရင်တော့မားတယ်သူများတွေကပညာမဲ့တယ်ဆိုရင်တော့တိတ်တိတ်လေးနေတယ်ဆိုပညာရှိလို့ထင်လိုက်မယ်တဲ့ပါဇက်ပိတ်ထားပဲတော့နေမယ်ဆိုရင်ညံကောင်းတဲ့လူလို့သူများထင်လိုက်မယ်တဲ့အာမင်ဒါကြောင့်မလို့ကျမတို့တက်တာထဲမှာမလို့အပ်တဲ့စကားတွေကိုမပြောပါနဲ့တန်ရှင်သောဝိညာဉ်တော်ဟာကျမတို့နဲ့အတူ2023မှာကျမတို့ရဲ့နှုတ်ကိုအသုံးပြုပြီးတော့အလုပ်လုပ်ချင်တာဖြစ်တယ်ကျမတို့ပြောမယ့်စကားတွေဟာတကယ်ပဲဖရားဘုံထင်ရှားတဲ့စကားတွေဖြစ်ပါစေ။ကျမတို့ပြောတဲ့စကားတွေကမှန်ကန်တဲ့နေရာကိုပဲရောက်ပါစေ။မလိုအပ်တဲ့သူတွေကိုမလိုအပ်တဲ့အရာတွေမပြောပါနဲ့။လိုအပ်တဲ့နေရာမှာကျမတို့စကားရှိပါစေ။သင်ရဲ့စကားကြောင့်မို့လို့အချင်းချင်းယံဖြစ်သွားတာမဖြစ်စေနဲ့။သင်ရဲ့စကားကြောင့်မို့လို့လူတွေသင်ကိုယုံကြည်မှုပျောက်ဆုံးသွားတာမဖြစ်စေနဲ့။ချို့သူတွေသူတို့စီမလာပြီးတော့သူများ deliverance လာပြီးဆူတောင်းခံတယ် deliverance ဆူတောင်းခံတဲ့အခါမှာသူတို့ရဲ့အပြစ်တွေပေါ်ပြပြီးတော့ပြောပြတယ်ဆူတောင်းပေးတဲ့ဆရာကိုယုံလို့သူတို့လုပ်ခဲ့မှုတဲ့အမှားတွေအပြစ်တွေဝန်ချတောင်းမယ်ဒါပေမဲ့အဲ့ဒါကိုကိုကသွားပြီးတော့သူများတွေလိုက်ပြောပြတိလားအဲ့လူကလေအဲ့လိုအဲ့လိုအတိတ်ရှိခဲ့တာ तू ကအဲ့လိုအမှားတွေလုပ်ခဲ့တာအဲ့လိုပြောမယ်ဆိုရင်လူတယောက်ရဲ့တိတ်ခါလူတယောက်ရဲ့ဘဝတဲ့တံမိုးမထားတာပဲဖြစ်တယ်အဲ့လူနဲ့တင်တနေ့မှာပြန်ရင်ဆိုင်သူတင့်ကိုဘလို့မြင်မလဲတင်းရဲ့တိတ်ခါအတွက်လဲစိုးရင်စရာအများကြီးရှိတယ်ဒါကြောင့်ကျွန်မတို့ရဲ့ဇကာလူတွေရဲ့ဘဝကိုပျက်စီးသွားစေနိုင်ပြန်ပြီး sorry လို့ယုံနဲ့ကျွန်မတို့ရဲ့ဇကာကျွန်ပြီးရင်ပြန်နှုတ်ဖို့ရန်တော့တိတ်ခတ်သွားပြီ sorry တခွန်းနဲ့နဲ့တခါတည်းမှာမလုံလောက်ဘူးဖြစ်တယ်အဲ့မို့ကျန်းစာပြောတယ်စကားပြောတဲ့ခါမှာထိမ့်ချုပ်ပြီးတော့ပြောပါအမေကျမတို့ပြောတဲ့စကားကဒီကေလူတွေအတွက်တိဆောက်ပေးစရာပဲဖြစ်ပါစေလူတွေအတွက်တိဆောက်ပေးတဲ့စကားမဟုတ်ဘူးဆိုရင်ဖရာတခင်ဇာခရီကိုပြောသလိုယေရမိကိုပြောသလိုပဲမပြောနဲ့ဗစက်ပိတ်ထားပါအဲ့မို့တခါတည်းမှာ silence is the bestတိတ်တိတ်နေခြင်းကစကားများခြင်းတက်ပိုကောင်းတဲ့အချိန်ရှိတယ်။ဧဝံဂေလိပြောတဲ့ခါမှာတော့ပြောပါ။အာမင်။ကျမတို့တရားဟောတဲ့ခါမှာရဲဝင်စွာနဲ့ပြောပါ။ဘုရားသခင်ပြောစေခြင်းနဲ့တမန်တော်လူတွေနှလုံးသားထဲမှာပြောပြရမယ့်ခါမှာပြောရမှာပဲ။ဒါပေမဲ့မလိုတဲ့စကားတွေတော့တိတ်တိတ်လေးနေလိုက်တာပိုကောင်းတယ်။အာမင်။2023မှာအောင်မြင်တဲ့နှစ်ဖြစ်ဖို့ရန်အတွက်သင်ကိုခေါ်သွားမယ်။သင်ရဲ့တီတီလေးလိုတင်တင်ထားတဲ့အင်္ဂါဖြစ်တဲ့နှုတ်ကိုထိမ့်ချုပ်ပြီးတော့သင်ရဲ့အကျိုးအတွက်ဘုရားနိုင်ငံတော်ရဲ့အကျိုးအတွက်အသုံးပြုပါမှန်ကန်စွာအသုံးပြုပါအရောက်ချင်းဆိုင်ဘုရားသခင်ကောင်းချီးပေးပါစေ